တရုတ်နိုင်ငံမှာပဲတွေ့ရမယ်အဆင့်မြင့်ဤပညာများမင်္ဂလာပါတန်ပေပါပရိသတ်ကြီးများခင်ဗျတရုတ်နိုင်ငံကကမ္ဘာမှာဘယ်လောက်ထိခင်မီဖွံ့ဖြိုးတိုးတက်နေလဲဆိုတာကိုပရိသတ်ကြီးတို့ကိုယ်တိုင်သိပါရယ်ကမ္ဘာစီးပွားရေးမှာလည်းနံပါတ်1နေရာကဦးဆောင်နိုင်တယ်လို့ကမ္ဘာချမ်းသာဆုံးနိုင်ငံဖြစ်လဲနံပါတ်1နေရာကနေရပ်တည်နေတာပါနိုင်ငံချမ်းသာတာနဲ့အမျှလဲဘယ်နိုင်ငံမှာမှမရှိတဲ့ဤပညာမျိုးတွေကိုပိုင်ဆိုင်ထားကြပါရယ်တရုတ်နိုင်ငံကဤပညာဘယ်လောက်ထိဖွံ့ဖြိုးတိုးတက်လဲဆိုရင်တကမ္ဘာလုံးအသုံးပြုကြတဲ့နာမည်ကြီး iPhone တွေကိုတော့တရုတ်နိုင်ငံမှာလာရောက်ထုတ်ရတဲ့အထိပါပဲဒါရီမကသေးပါဘူးတခြားသောစက်မှုလက်မှုဤပညာတွေအကုန်လုံးတိုးတက်ထွန်းကားကြသလိုဘယ်နိုင်ငံမှာမှမရှိသေးတဲ့ဤပညာအသစ်စံတွေကိုလည်းပိုင်ဆိုင်ကြပါရယ်ဒါနဲ့ဆက်ဆက်ပြီးဒီနေ့တင်ဆက်ပေးချင်တာကတရုတ်နိုင်ငံမှာပဲတွေ့ရမယ့်အဆင့်မြင့်ဤပညာတွေအကြောင်းပဲဖြစ်ပါရယ်ဘယ်လိုဤပညာမျိုးတွေများဖြစ်မလဲဆိုတာကျွန်တော်နဲ့အတူကြည့်လိုက်အောင်ပါတရုတ်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကအတော်လေးကြောက်စရာကောင်းပါရယ်လွန်ခဲ့တဲ့နှစ်အနည်းငယ်အတွင်းမှာပဲကြောက်ခမန်းလေးတွေတိုးတက်လာခဲ့တာဖြစ်ပြီးအမေရိကန်လူနိုင်ငံမျိုးပေါ်တော့ကြော်တက်သွားနိုင်တာပါဒါရီမကသေးပါဘူးတခြားနိုင်ငံတွေကရှိတဲ့ထုတ်လုပ်မှုမှန်သမျှကိုလည်းသူတို့နိုင်ငံမှာအကုန်လုံးထုတ်လုပ်နိုင်တယ်လို့လည်းကြွေးကြော်ထားပါသေးတယ်အဲဒီစားကိုလည်းတကယ်လက်တွေ့ဖျောင်ပြုတ်လုပ်ပြခဲ့ပြီးပါပြီတကယ်ကိုမှပဲတရုတ်နိုင်ငံမှာမရနိုင်တာမရှိဘူးဆိုတာကအမှန်ပါပဲအလိုတိုင်းတိုင်တော့ရနိုင်မယ့်တရုတ်နိုင်ငံမှာဘယ်လောက်ထိအဆင့်မြင့်တဲ့ဤပညာတွေရှိသေးလဲဆိုရင်လူအားသုံးပြီးအလုံးလုံးရတဲ့စက်ယုံဆိုတာရှာရှာပါပါတောင်ဖြစ်လာပါပြီအကုန်လုံးဒီဘက်ကစက်တွေကိုအသုံးပြုကြတာဖြစ်ပြီးတရုတ်နိုင်ငံရဲ့စက်မှုတိုးတက်မှုကအမခံပါပဲပထမဦးဆုံးအနေနဲ့ကတော့တခြားနိုင်ငံတွေမှာမရှိတဲ့တရုတ်နိုင်ငံရဲ့ဤပညာတစ်ခုကတော့ဆိုလာပြားတွေကိုလမ်းခင်းတဲ့ဤပညာပဲဖြစ်ပါတယ်အမေရိကန်လိုနိုင်ငံမျိုးကြီးမှာဆိုလာမျိုးတော်ဆိုပြီးတည်ဆောက်ထားပေမဲ့တရုတ်နိုင်ငံကတော့အားကြမခံဆိုလာလမ်းတွေကိုတည်ဆောက်ထားပါတယ်တရုတ်နိုင်ငံရဲ့ကားလမ်းမကြီးတွေရဲ့ဘေးမှာဆိုလာပြားတွေကိုလမ်းလို့ခင်းထားတာဖြစ်ပြီးအဲဒီဘော်ကိုစပိန်လောက်တော့ဖြတ်နင်းလို့ရပါတယ်ကားတွေကိုတော့ဖြတ်တန်းသွားလာဝင်မပြုပါဘူးဒီလိုဆိုလာပြားတွေကိုလမ်းခင်းထားတဲ့နေရာကတရုတ်နိုင်ငံရဲ့မြို့တော်ဖြစ်တဲ့ဘေကျင်းမြို့ရဲ့တနေရာမှာပဲဖြစ်ပါတယ်အဲ့ဒီလမ်းရှိကတမိုင်ပတ်လေဝဉဉလောက်ရှိတာဖြစ်ပြီးချစ်ချစ်တော့ပူနေတဲ့နေလုံးကြီးကိုကြည့်ပြီးပညာရှင်တယောက်ကအိုင်ဒီယာရခဲ့တာပါမြန်မာနိုင်ငံမှာဆိုရင်နေပြည်တော်ကလမ်းတွေကဘလောက်ထိနေပူလဲဆိုတော့ကျောက်ဦးတင်ကျောင်းအောင်မှဆက်ရှင်းချက်သွားနိုင်တဲ့အနေထားရှိပါတယ်တရုတ်နိုင်ငံရဲ့အပူချိန်ကလည်းအဲ့ဒီလောက်ပူတာပါပဲဒါပေမဲ့သူတို့ကတော့ဒါကိုအလကားမထားပါဘူးဆိုလာပြားတွေနဲ့လမ်းခင်းလိုက်ပြီးတရက်စစ်တအားရရှိအောင်ကြိုးစားလိုက်ပါတယ်အဲ့ဒီဆိုလာပြားတွေခင်းထားတဲ့လမ်းကနှစ်မိုင်လောက်အရှည်ရှိတာဖြစ်ပြီးအနီးနားကရွာတွေအတွက်အရန်လျက်စစ်တအားကိုထုတ်ပေးတယ်လို့ဆိုပါတယ်ဆိုလာပြားတွေကိုလမ်းခင်းထားတဲ့ပုံစံကလည်းထိုးကြတယ်လို့ဆိုလို့ရပါပါတာမန်ဆိုရင်တော့ဆိုလာပြားတွေနဲ့လမ်းခင်းထားရင်လူရောင်တက်လျှောက်လို့မရပဲချက်ချင်းကျိုးပဲ့သွားမယ်လို့ပရိသတ်ကြီးတို့ထင်ပါလိမ့်မယ်သူတို့ဘလူရီတောင်လောက်ထားလည်းမသိပါဘူးအဲ့ဒီဆိုလာပြားတွေကမာတဲ့အပြင်တော်ရုံတယုံကားတေးသေးမွမွတော်မှအေးစစ်စစ်ဖြတ်သွားလို့ရပါတယ်ဘယ်နိုင်ငံမှာမှမရှိတဲ့နီးစနစ်မျိုးပေါ်အသုံးပြုထားတာဖြစ်ပြီးအတော်လေးညံကောင်းနဲ့လောက်ရလို့ဆိုလို့ရပါတယ်နောက်ထပ်ပြောပြမယ့်နီးပညာတစ်ခုကတော့ shopping ထွက်ရတာကြိုက်တဲ့အိမ်ရှင်မတွေအတွက်တော့တေချာပေါက်အဆင်ပြေစေမှာဖြစ်ပါတယ် alibaba.com ဆိုတာကိုပရိသတ်ကြီးတို့ကြားဖို့ကြပါသလားကမ္ဘာမှာအကြီးဆုံး online ကနေပစ္စည်းတွေမှာယူလို့ရတဲ့ internet platform တစ်ခုဖြစ်ပါတယ်ဒီ Alibaba ကိုတရုတ်နိုင်ငံကလူတွေကအဓိကအသုံးပြုကြတာဖြစ်ပြီးကမ္ဘာအနှံ့ကလည်းအသုံးပြုကြပါရည်ကုမ္ပဏီအကြီးကြီးဖြစ်တာမို့လို့ကမ္ဘာအနှံ့မှာလည်းရုံးခွဲတွေအများကြီးကိုဖွင့်လှစ်ထောင်းနိုင်ခဲ့ပါရည်တခြားနိုင်ငံတွေတော်တော်များများမှာတော့ Alibaba ကို online ကနေပဲတစ်ဆင့်အသုံးပြုလို့ရပေမဲ့တရုတ်နိုင်ငံမှာတော့ online မရှိလဲ Alibaba ကိုအသုံးပြုလို့ရပါရည်အခုပြောပြမယ့်ဤပညာကတော့တရုတ်နိုင်ငံမှာပဲရသေးတဲ့ဤပညာပါအဲ့ဒါကတော့ Alibaba Store တွေကိုဖွင့်လှစ်ပေးထားတာဖြစ်ပါရည်တရုတ်နိုင်ငံမှာ Alibaba ကဖွင့်လှစ်ထားတဲ့ Store ပေါင်း65ခုကျော်ရှိပြီးအကုန်လုံးက Super Store ကြီးတွေဖြစ်ပါရည်အရာအလုံးကိုတန်နေရာထဲမှာဝယ်ယူလို့ရမယ့်နေရာတွေဖြစ်တဲ့အပြင်ကိုယ်တိုင်လည်းရွေးချယ်ဝယ်ယူလို့ရနိုင်ပါသေးတယ်။အရင်တုန်းကတော့အဲဒီစနစ်ကိုကျင့်သုံးပေးခဲ့ပေမဲ့တဖြည်းဖြည်းချင်းမီဖွံ့ဖြိုးတိုးတက်လာတဲ့အချိန်မှာတော့ Alibaba Store ရဲ့ပစ္စည်းမှာယူမှုပုံစံကပြောင်းလဲသွားပါရဲ့။အဲဒါကတော့ Hema လို့ခေါ်တဲ့နည်းပညာတစ်ခုကိုအသုံးပြုတာပါ။အဲဒီ Hema ဆိုတဲ့နည်းပညာကတော့ဘာကုတ်ဖတ်တဲ့နည်းပညာတစ်ခုဖြစ်ပြီးကိုယ်ဖုန်းထဲကနေလိုချင်တဲ့ပစ္စည်းလေးကိုစကန်လေးဖတ်လိုက်တာနဲ့ Alibaba ကအိမ်ရှိအရမိနစ်30အတွင်းပို့ပေးမှာဖြစ်ပါရဲ့။ပြောချင်တဲ့သဘောတရားကတော့ကိုက Alibaba ရဲ့ Supermarket Store ကြီးတွေမှာလမ်းဘတ်လျှောက်နေဒီပစ္စည်းလေးကိုကြိုက်တယ်ဆိုတော့ကိုရဲ့ဖုန်းလေးကိုထုတ်ပြီးအဲဒီကဘာကုတ်လေးကိုဖုန်းလေးနဲ့ဖတ်လိုက်တာနဲ့အိမ်ကိုမိနစ်30အတွင်းပစ္စည်းကရောက်ရှိလာမှာပါ။အစတုန်းကတော့အဲ့ဒီနီးပညာက Alibaba ရဲ့ Store တွေမှာပဲရရှိပေမဲ့နောက်ပိုင်းမှာတော့လမ်းမီးတွေမှာလည်းဒီနီးစနစ်ကိုတွေ့လာရပါပြီ။ဟိမာဆိုတဲ့နီးပညာမျိုးကတော့ပစ္စည်းတွေရဲ့ဘာကုတ်ကိုဖတ်လိုက်တာနဲ့ကိုရဲ့အိမ်ကိုအရောက်ပို့ဆောင်ပေးမဲ့နီးစနစ်ပဲဖြစ်ပါရည်။ဒီနီးပညာကတရုတ်နိုင်ငံတစ်ခုထဲမှာပဲရရှိတာဖြစ်ပြီးတခြားဘယ်နိုင်ငံမှာမှမရရှိသေးပါဘူး။ဘာကုတ်ကိုဖတ်လိုက်ရုံလေးနဲ့ကိုပစ္စည်းကိုနိုင်ယူရတွေ့အိမ်ကိုအရောက်ပို့ဖို့ဆိုတာကလည်းလွယ်ကူတဲ့ကိစ္စမဟုတ်သလိုအဆင့်မြင့်ဤပညာတွေနဲ့တဆင့်မီတဆင့်လှုပ်ဆောင်ရတဲ့ကိစ္စဖြစ်ပါတယ်။အမေရိကန်မှာတော့မရသေးတဲ့ဤပညာမျိုးကိုတရုတ်နိုင်ငံကပိုင်ဆိုင်ထားတဲ့အပြင်ကြကြပြက်ပြက်တော့အသုံးပြုနေပါပြီ။နောက်ဆုံးပြောပြမယ့်ဤပညာတစ်ခုကတော့တရုတ်နိုင်ငံရဲ့ AI စနစ်သုံးထားတဲ့ CCTV ကင်မရာတွေအကြောင်းပဲဖြစ်ပါတယ်။တရုတ်နိုင်ငံကကမ္ဘာပေါ်မှာလူဦးရေထူထပ်ဆုံးဆိုတာကိုပရိသတ်ကြီးတို့သိပြီးသားပါ။လူဦးရေထူထပ်တာနဲ့အမျှအရာဇွေးမှုတွေလည်းပေါ်များလာသလိုခဏခဏဆိုသလိုလည်းဒုစရိုက်မှုတွေဖြစ်ပွားလေရှိပါတယ်။အဲ့လိုဖြစ်ပွားတဲ့အခါတိုင်းမှာရဲရီအနေနဲ့တရက်ခန်းကိုရပ်ပိုင်းအတွင်းမှာဖမ်းမိကြပါရယ်။ဘာအုံးမှလည်းပင်ပင်မမန်းရှာဖွေကြရမလို့လို့ CCTV တွေကနေတဆင့် AACC ဖမ်းဆီးနိုင်တယ်ဆိုတာကယုံနိုင်ကြတော့မရှိပါဘူး။အဲ့ဒီညမှာသူတို့သုံးတဲ့ဤပညာကတော့ CCTV တွေမှာ AI ဤပညာစနစ်ကိုထည့်သွင်းထားတာပါ။ရခင်တုန်းကတော့ဒီလိုဤပညာမျိုးကကျွန်တော်တို့အနေနဲ့ဇက်ကားတွေမှာပဲကြီးခဲ့ပူပါလိမ့်မယ်။ဒါပေမဲ့အခုလက်ရှိမှာတော့တရုတ်နိုင်ငံမှာရရှိနေပါပြီ။
တရုတ်နိုင်ငံရဲ့မီးပွိုင်တိုင်းလမ်းတော်နေတိုင်းမှာ CCTV တွေကိုတပ်ဆင်ထားပြီး AI နီးစနစ်ကိုထည့်သွင်းထားပါတယ်။လူတရားအိမ်နာကဖျက်လျှောက်ပြီးဆိုတာနဲ့အဲ့ဒီလူရဲ့360ဒီဂရီပတ်ပတ်လေးပုံကိုမှတ်သားထားတဲ့အပြင်ဒီလူကဘယ်နေရာကဒီလူရဲ့ယာရုကဘယ်လိုမျိုးဘယ်နေရာမှာနေထိုင်နေဆိုတာကအထိစစ်ဆေးပြီးသားပါ။ဘလောက်ထိတောင်အဲ့ဒီနီးပညာကအဆင်မြင်လဲဆိုရင်တရုတ်နိုင်ငံသားမဟုတ်တဲ့လူတစ်ယောက်ကတော့အဲ့ဒီ CCTV ရှေ့ကဖျက်သွားရင်သူ့ရဲ့ data အချက်အလက်တွေကိုချပြီးပြန်မရုံးချုပ်ကြီးကိုပြန်ပို့ပေးပါရည်။ဒါတွေအကုန်လုံးကိုတော့တရုတ်နိုင်ငံထဲကနေရာတစ်ခုကနေစင်တာတစ်ခုဖွင့်ပြီးထိန်းချုပ်နေတာပါ။အချက်အလက်တွေကိုအမြဲတမ်းရယူနေတာဖြစ်ပြီးတခုခုဒူးစိုက်မှုကျူးလွန်တဲ့လူထွက်ပြေးတာပဲဖြစ်ဖြစ်ကားမောင်းပြီးထွက်ပြေးတာပဲဖြစ်ဖြစ်ကင်မရာကနေမျက်နှာကိုရိုက်ကူးမိလိုက်တာနဲ့သူ့ရဲ့နောက်ကျောင်းရာဇဝင်အပါအဝင်ဘယ်နေရာမှာနေတဲ့အထိပါရှေ့ရခံနိုင်ပါလိမ့်။ဒီနေရာမှာပရိသတ်ကြီးတို့အနေနဲ့မေးခွန်းထုတ်ဆရာရှိပါလိမ့်မယ်။မျက်နှာကိုတခုခုနဲ့စီးလာတာပဲဖြစ်ဖြစ်မျက်နှာဖုံးတက်လာတာပဲဖြစ်ဖြစ်ဒီလိုမျိုးဆိုရင်တော့ဘယ်လိုဖမ်းမိနိုင်မလဲဆိုတာမျိုးပါ။အဲ့တော့ကလည်းလွယ်ပါလိမ့်တရုတ်နိုင်ငံမှာ AI စနစ်ကိုအသုံးပြုထားတဲ့ကင်မရာကမျက်နှာတစ်ခုတည်းကိုစကန်ဖတ်တာတွေမဟုတ်ပါဘူးခန္ဓာကိုယ်အရွယ်အစားအရက်အမောင်းလမ်းလျှောက်ပုံယောက်ျားလေးမိန်းကလေးစသီးတို့ကိုပါတစ်ခါတည်းစကန်ဖတ်ပြီးမှတ်ထားတာပါဒါကြောင့်မလို့လဲကင်မရာရှိကဖြတ်သွားလိုက်ပြီးဆိုတာနဲ့အဲ့ဒီလူရဲ့အချက်အလက်တွေအကုန်လုံးကိုဆက်ရှင်းရရှိတာဖြစ်ပါတယ်ဒါကြောင့်မလို့ရာဇဝတ်သားတွေအနေနဲ့လမ်းမပေါ်တွေကဖြတ်သွားတဲ့အခါ CCTV တွေကိုဘယ်လိုမှမချောင်နိုင်ပဲအဲ့ဒီရှိကဖြတ်ကိုဖြတ်သွားရပါတယ်အဲ့လိုပြသွားတဲ့အချိန်မှာရဲရီအနေနဲ့အရွယ်တကူသဲလွန်စွာရရှိနိုင်တယ်လို့ဘယ်နေရာမှာလိုက်ဖမ်းရမလဲဆိုတာကိုလည်းချက်ချင်းသိရှိကြပါတယ်ဇာကားတွေမှာပဲကြည့်လို့ရမယ့်အဆင့်မြင့်နည်းပညာတစ်ခုဆိုပေမဲ့တရုတ်နိုင်ငံမှာတော့အသုံးချနေတာကြားခဲ့ပါပြီ။ကြံရှိနေတဲ့တရုတ်နိုင်ငံရဲ့အဆင့်မြင့်နည်းပညာတစ်ချို့ကတော့တည်ယူဖို့ဆောင်ရင်းမှာအသုံးပြုနေတဲ့လျှက်စစ်ကားတွေလျှက်စစ်ရထားတွေပဲဖြစ်ပါတယ်။တရုတ်နိုင်ငံကလျှက်စစ်ရထားတွေကိုအသုံးပြုနေတာလဲနေ့အတော်ကြာပြီဖြစ်တယ်လို့လက်ရှိမှာလဲကမ္ဘာမှာအကောင်းဆုံးလျှက်စစ်ရထားတွေကိုပိုင်ဆိုင်ထားပါတယ်။ဒီရထားတွေရဲ့အချိန်တိကျမှုကတစ်ဆက်ကန့်လေးတောင်မလွဲကြပါဘူး။တနေ့ကိုမနက်9နာရီရောက်ရမယ်ဆိုရင်မနက်9နာရီမှာဒီဘူတာမွန်ဆိုင်နေပြီးသားပါပဲပြီးတော့စာမတ်ကနေတဆင့်ဘယ်မျိုးကိုသွားဖို့အတွက်15မိနစ်တွင်းရောက်မယ်မိနစ်20အတွင်းရောက်မယ်ဒါတွေအကုန်လုံးကလည်းအတိအကျဖြစ်အောင်လုပ်ထားတာပါဒါကြောင့်မလို့ခရီးသွားလာတဲ့နေရာမှာလည်းရွယ်ကူလင်မြန်လာသလိုချိန်တိတိကျကျသွားလာလို့ရတာမို့လို့အလုံးနောက်ကြတာမျိုးတွေကိုလို့ရှင်တဲ့ကိစ္စတွေကိုအချိန်မမီတာမျိုးတွေမဖြစ်တော့ဘူးလို့ဆိုပါရည်ဒါကတော့တရုတ်နိုင်ငံမှာပဲအသုံးပြုနေတဲ့အဆင့်မြင့်နည်းပညာတစ်ချို့ပဲဖြစ်ပါတယ်နောက်ထပ်လည်းအခုလိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်မို့လို့ကျွန်တော်ရဲ့ page ကို like and follow လေးလည်းပြုလုပ်ခဲ့ပါအောင်ဗျအဆုံးနည်းကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ